ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ရွှေမြင့်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ရှေခစ်စစ်ပွဲတွေမှာနိုင်ငံအတွက်ဆွန့်ဆွန့်စားစားနဲ့အသက်ပေးတိုက်ပွဲဝင်ခဲ့တဲ့သူရဲကောင်းတွေတိုက်ပွဲမှာကြာဆုံးတဲ့အခါမှာမကျွတ်မလွတ်ဖဲနဲ့ဝိညာဉ်ဘဝနဲ့ဆက်လက်ပြီးတော့တိုက်ပွဲဝင်ကြတဲ့ဆိုတဲ့အကြောင်းအရာတွေကိုပရိသတ်တို့ကြားဝူကြမှာပါဝိညာဉ်ဘဝနဲ့တရေစစ
ဒီဗီဒီယိုလေးကိုမစတင်ခင်မှာတော့ကျမတို့ရဲ့ရှင်မင်းရဲ့ channel လေးကို subscribe လုပ်ထားပြီးတော့ဗီဒီယိုလေးတွေတင်နိုင်ဖို့လည်းကြည့်ရအောင်အလံပဲလေးကိုလည်းနှိပ်ပေးကြပါဦးနော်ဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ရအောင် မြမသမိုင်းထဲမှာတေဆုံးပြီးမှတစီဘဝနဲ့စစ်ထွက်တိုက်ခဲ့တဲ့စစ်တူကြီးတူရှိခဲ့ပါတယ်။သူကတော့နောင်တော်ကြီးမင်းလက်ထက်မှာပေါပေါလာခဲ့တဲ့ဘူဥရင်ကျော်ခေါင်ဆိုသူပဲဖြစ်ပါတယ်။နောင်တော်ကြီးမင်းကဇင်းမေကိုချီတက်တိုက်ခိုက်တဲ့တမပါသွားခဲ့ပြီးတော့လမ်းခီးမှာပဲတရားရပြီးတော့တေဆုံးခဲ့တဲ့သူပါ။သူတေဆုံးပြီးတဲ့နောက်မှာပဲတစီဖြစ်ခဲ့ပြီးတော့တညနောင်တော်ကြီးမင်းဆက်တော်ခေါ
ောင်းရှောက်တင်ခဲ့တဲ့အတွက်မင်းကြီးကလက်ခံခဲ့ပါတယ်။ဇင်းမဲကိုစစ်ချီစင်မှာပဲမုတ်တမမျိုးမှာထားတဲ့ကင်းတက်ကိုရိုးရရတက်များဝင်ရောက်တက်ခိုက်တယ်လို့ကြားသိရတဲ့အတွက်မြင်းတီကျောင်းကတာနဲ့ငရှုံးတို့ကိုထောက်လန်းမှုအတွက်မုတ်တမကိုဆင်လွတ်လိုက်ပါတယ်။ရပောင်းများစွာကြားတဲ့အထိကိုပြန်ရောက်မလာတဲ့အတွက်တစေဥဒိန်ကျောင်းကောင်ကိုတစ်ချက်လို့အမိန့်နဲ့မုတ်တမကိုစုံစမ်းဖို့ဆင်လွတ်ခဲ့ပါတယ်။နေချင်းပြန်ရောက်လာပြီးတော့ရှူရီယာတက်များတက်ခိုက်ဒီမှာမဟုတ်ကြောင်းနဲ့ကင်းတက်မှလည်းပုံမှန်အတိုင်းသာရှိကြောင်းကိုလည်းရှောက်တင်ခဲ့ပါဗျ။နောင်တော်ကြီးမင်းကမယုံနာကြောင်းမလို့ထမင်းမြက်ရမင်းစည်းဆင်လွတ်တဲ့အထောက်ထားများကိုတောင်ငူမြို့ကပောင်းချောင်းအနီးမှာစကန်းချနေရကိုလည်းတွေ့တဲ့အတော့တကိုင်းများကိုချိုးပြတကိုင်းတွေကိုလှုပ်ပြ၍ချောက်လန့်ခဲ့သေးကြောင်းကိုလည်းရှောက်တင်ခဲ့ပါဗျ။မကြသေးမီအချိန်တွင်းမှာပဲအထောက်တော်တွေပြန်ရောက်လာတာကြောင့်မင်းမြက်တဲ့အခါမှာမုတ်တမကင်းတက်ကအထွေထူးမရှိတာကမှတ်ကန်ပါကြောင်းကပောင်းချောင်းဒီမှာလဲ၆လန့်ဒီမှာမှတ်ကန်ပါချောင်းကိုသိရှိလိုက်ရပါတယ်။ဒါနဲ့နောင်တော်ကြီးမင်းကတစေဥဒိန်ကျောက်ခံဖွဲ့ပေးဖို့အတွက်ကိုထင်ပြခိုင်းပါတယ်။တစေကမိမိရုပ်မှာအလွန်ဆိုးရွားပျက်စီးနေပြီးတော့ကြောက်မက်ဖွယ်ဖြစ်နေရကြောင့်မပြဝင့်ပါလို့ရှောက်တင်တဲ့အတွက်ဇဝနယခကျော်ကောင်းလို့ရှင်းထားတဲ့ရွှေပြားကိုကလပ်ပေါ်မှာတင်ယူပြီးတော့လာစေခဲ့ပါတယ်။ဘွဲရွှေပြားနဲ့ကျိုးတို့ကကလပ်ပေါ်မှာသူ့အလိုလိုရွှေသွားပြီးတော့ထုတ်လျှောက်ကြမှာတက်ချိတ်နေရကိုမူးမက်အလုံးကမြင်သွားပြီးတော့ကြောက်လန့်ကြကုန်ပါတယ်။ဒီကြောင်းကိုလှေသိမ်းအတွင်းမှာဝင်မင်းဖြစ်တဲ့မဟာစီရတင်ခရာကတဇက်ထဒီပဏီချမ်းမှာမှတ်တမ်းတင်ခဲ့တယ်လို့ဦးဖျော်ရဲ့ပလေးစားအေးချင်းခေါ်စင်ကူးမင်းရွှေနေတော်တွင်အေးချင်းမှလည်းထည့်သွင်းပြီးတော့ဖွဲ့ဆိုခိုင်းထားပါဗျ။သူရဲ့စစ်သူကြီးဇဝနယခကစင်းဖဲကိုခြိတက်တိုက်ခိုက်ခဲ့တဲ့အခါမှာလည်းတရဲဘဝနဲ့တထောင်တနေရာကနေပါဝင်တိုက်ခိုက်ခဲ့လို့သိရပါဗျ။သမိုင်းမှတ်တမ်းထဲမှာထူးခြားတဲ့အကြောင်းအရာတရဖြစ်တာကြောင့်မလို့ဗဟုသုတအနေနဲ့ဖော်ပြတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုတက်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုပရိသတ်တို့လည်းကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းဒီလိုစိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုလေးတွေကိုတက်ဆက်ပေးပါမို့လို့ရွှေမီးရင် channel လေးကို like and share subscribe လေးပြုလုပ်ပေးကြပါအောင်နော်ရွှေမီးရင် channel ကိုကြည့်ရှုပေးကြတဲ့အတွက်လည်းပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်